โอเคအားလုံးမင်္ဂလာပါကျွန်တော် PSK Channel ကကြိုးပဲ့ပါတယ်ဒီနေ့ခင်ဗျာမှာကျွန်တော်ကိုပိုင်းကိုရဲ့သတင်းလေးတွေကိုနားထောင်ကြည့်အောင်ခင်ဗျာအားလုံးကိုကျေးဇူးပါတော်တော့မြန်မာနိုင်ငံမှာကြိုက်တဲ့ဘာသာကြိုက်တဲ့လူမျိုးအားလုံးအေးချမ်းနေတိုင်းပျော်ပျော်ရွှင်နေတိုင်းလို့ရတယ်ဒီလိုအယုဒ္ဓမစိတ်တွေပေါက်နေလို့ကတော့ခဏလို့ဘယ်တော့မှလူရှင်တွဲပြီးနေတိုင်းလို့မရအောင်နေတိုင်းလို့မရရှင်းပြရမယ်ဒါရှင်းရှင်းနေမယ်နေတိုင်းလို့ရနေတိုင်းနေတိုင်းလို့မရရှင်းပြကျွန်တော်အာဇာရရဲ့ဒီမှာဒီဟိုရခိုင်အကြမ်းဖက်တွေကိုရှင်းပြတာလေသဘောကျတယ်ပြောတယ်နော်တမ်းတော်ကြီးကတော့ရခိုင်ဘက်ကိုတေးတာကြက်တနဒါကတော့လုံးဆောင်မှာဒါမှမဟုတ်တနေ့ကိုလည်းလင်းရအခေါင်းကြီး100လောက်ကိုထွက်နေတာနော်ရှင်းနေတာပဲအဲ့လိုရှင်းတာတဲ့ဆိုင်ကျွန်တော်တနေ့ရတဲ့ရခိုင်ကိုရခိုင်တနေ့ရတဲ့ဟောဗျာဟိုင်စကီအခုကျွန်တော်မှရှင်းနေတဲ့လင်းနေဟာလားတဝက်လောက်ပဲတော့အများကြီးမသုံးနဲ့အစီ20လောက်ပဲဒါကဖြန့်ကျဲပြီးတော့ဒါလိုက်ကောက်ထိုးရှင်းသွားလူရိုက်နေတာနဲ့ကဲ့ဗျာကြာလို့အဲ့ဒါဆိုပွဲသိခဏလေးသိမ့်မှာနော်တိုက်လို့ရမှာဆိုတော့အုံတော်တွေကိုပြောနေတာဒါဘလူးကတော့တေးသေးချင်းနဲ့ဆန္ဒမရှိဘူးသားသေးနားသေးမရှိဘူးဒါပေမဲ့ရုပ်မှန်လွားကြည့်တော့ရုပ်မှန်နဲ့လမ်းစဉ်ကိုပို့သိတယ်လို့ပဲပြောကြတယ်နော်အခုဒါဒုတိယအတွဲကျွန်တော်ဆက်ပြောတာပေါ့ရခိုင်ကြောင်းလေးဆက်ပြောနေတာဒီအမ်းမြုံနယ်မှာဆိုလို့ရှင်းလို့ချင်းကျွန်တော်ပြောပြမယ်ဟိုမဲတောင်ကြီးတို့ကြောက်စခွဲတို့ဟိုမဲလက်မောင်းတို့နော်ခမောင်းတော်တို့ဒါကကူတိုင်းတို့ဟလားအိုးဗါလဲဆွေးချောင်းတို့စခန်းမောတို့ဒါအဲ့ဒီမှာဆိုဘာရွာသားမှမရှိတော့အကုန်လုံးကအဲ့ဒါအေအေနဲ့ပြည်ရဲ့အကြမ်းဖက်တွေပြီးအဲ့ဒီရွာတွေမှာအကုန်ပြည့်နေပြီးတော့ချောင်းနေပြီဟလားခမောင်းတို့မှလည်းဒါအေနဲ့ပြည်ရဲ့ဒုံးဖွဲ့တွေနေတယ်မဲလက်မောင်မှဆိုလဲစီးနဲ့ထောက်ဖို့တက်နေတယ်ပြည်ရဲ့ကကန်တော်ကြီးကနေမှာရှူးရွာနေပြီးတော့မှဒါအကုန်လုံးကိုဒီဘက်ဟိုဘက်တက်ကိုချိန်ထားတယ်ဒါကျွန်တော်ဘာမှတော့အပေါ်တော့မပြောတော့ပါဘူးဒါအဓိကကျွန်တော်စစပြောတဲ့မဲတောင်ကြီးတို့ကြောက်စကွဲတို့မဲလက်မောင်းတို့ခမောင်းတော်တို့ဂကူတိုင်းတို့ဟိုဆွေးချောင်းတို့စခန်းမောင်းတို့မှာအဲ့မှာဘာရွာသားတရားမှမရှိတော့ဘူးအဲ့တော့တက်မှာဘာလုပ်မလဲဆိုတော့ကျွန်တော်စက်ကြည့်မယ်အဲ့နေရာကိုဘာဖြစ်မလဲဆိုတော့စက်ကြည့်မယ်ဘာရဲ့ကိုပြောဖြစ်တဲ့ဆိုတာဒါရှင်းရှင်းလေးပဲပြောချင်တယ်နော်ဒီရခိုင်ကတော့ဒါအပြတ်ရှင်းရမယ့်ကိစ္စတွေဖြစ်သွားပြီနော်ရခိုင်ကတော့တော်တော်ကြီးကိုလွန်သွားပြီသူ့ပြည်သူတွေလည်းကောင်းကျိုးမပေးပြည်သူတွေရေးပေးပြတယ်လို့လည်းမကဲတယ်ဒီထုံးမျက်နှာရဟုတ်လားပြည်သူတွေရေးပေးပြလို့ကဲတယ်လဲကျွန်တော်မပြောသေးဘူးကျွန်တော်ပြည်သူဘက်ကလူကျွန်တော်ပြည်သူဘက်ကလူတိုင်းရင်းသားတွေမှာရှိနေတဲ့ပြည်သူဘက်ကလူပဲတိုင်းနိုင်ငံလုံးမှာရှိနေတဲ့ပြည်သူဘက်ကလူပဲခင်ဗျဘယ်အဖွဲ့အစည်းဘက်ကလူမှမဟုတ်ဘူးရိုးရိုးလေးပဲအဲ့တော့ပြည်သူတွေကိုနှိမ့်ဆက်နေတဲ့အဖွဲ့အစည်းမှမှကျွန်တော်ကတော့ဒါအနေဖြစ်ရမှာပဲမနိုင်နိုင်ရန်ကိုလှုပ်ပြရနှုတ်ခမ်းရမှာပဲဒါရှင်းရှင်းလေးပဲခင်ဗျတို့နိုင်မှာတပ်မတော်ပဲရှိတယ်တပ်မတော်ပဲကျွန်တော်အားကိုးတယ်အဲ့တော့အကြမ်းဖက်တွေဘယ်တော့မှမကားဘူးအကြမ်းဖက်နေလိုက်လို့ကောင်းသွားတဲ့နေကောင်းသွားတဲ့မြို့ကောင်းသွားတဲ့ရဘယ်တည်းမှမပြောအကုန်သေးကြတာပဲအကုန်ပြက်စီးတာပဲအကုန်ထွက်ပြေးရတာပဲနော်အကုန်ကြွကြွေးလေးတွေဆွဲထုတ်ပြီးထွက်ပြေးရတယ်ပြီးရောက်တဲ့နေရာတွေမှာအနှိမ်ခံနေတယ်စစ်ဘေးရောက်ဆိုပြီးလာပါဆိုပြီးခေါ်တဲ့နေရာဘယ်တည်းမှမရှိဘူးစစ်ဘေးကြောင့်ဆိုနှိမ်ကြပြီနော်ဒုက္ခရောက်ပြီးဆိုနှိမ်ကြပြီဒါကဟိုအင်းလို့ဖြစ်နေဒီဘက်မှာတော်တော်အောင်တန်းကြတဲ့စိတ်သက်တွေရှိတယ်ဘယ်တော့မှဖေးမတဲ့လက်တစုံနဲ့ဆွဲမကူဘူးနော်တော့ကရောက်သူဆိုကမှဝါနဲ့ထိုးနေပြီဟလာအဲ့တော့ကျွန်တော်ကရခိုင်အကြမ်းဖက်တွေကိုတခါတည်းအပြက်ရှင်းဖို့ကိုကျွန်တော်တိုက်တွန်းမှာခဏလို့ရခိုင်အကြမ်းဖက်ကရခိုင်ပြည်သူတွေပေါ်ကောင်းတယ်ဆိုကျွန်တော်ကဒီကကောင်းပါလေဆိုတော့အမြဲတမ်းပြောချင်တယ်နော်ဖေးဖွဲ့စည်းပြည်ကောင်းတော်ကျွန်တော်တို့ပြောချင်နေတာအခုခဏတော့ရခိုင်ရေဖွဲ့စည်းရခိုင်ပေါ်မှာလည်းမကောင်းဘူးခဏတော့ကိုယ်မူရေးစေဝါရောင်စားဖို့နဲ့ကိုယ်နေရာချဲဖို့လောက်နဲ့ဖြစ်နေတယ်ဒါလို့တိုက်လို့မရတဲ့အုံတော်တွေနဲ့တိုက်ယူနေတာအဲ့တော့ကျွန်တော်ရခိုင်ပြည်သူတွေကိုထိတာလို့လေရခိုင်ပြည်သူတွေဘဝပြက်ပြီးတော့နေရာတိုင်းမှာဗျာစစ်ဘေးရှောင်နေရောက်နေရန်ကုန်နေမှာအယောက်ပြည်တိုင်းနေမှာအခုတော်တော်များရောက်နေအဲ့ဒီအိမ်မှာအဲ့မှာရောက်နေရခိုင်တွေကလည်းခင်ဗျားတို့ပျော်နေရတာမဟုတ်တော့အားလုံးနှိတ်ကိုခံနေရတာအဲ့တော့ကျုပ်ရိုးရိုးတန်းတန်းလေးပဲပြောမယ်ကျုပ်ရခိုင်ပြည်သူတွေကိုထိလိုက်ကျုပ်ကိုထိလိုက်အတူတူပဲအဲ့တော့ရခိုင်ကဒါဟိုပြည်သူတွေကိုဒါတက်မလို့ရဒါမြန်မာနိုင်ငံအတွင်းမှာရှိနေတဲ့ပြည်သူတွေကိုကဲတင်ရမယ်စောက်ရှောက်ရမယ်ကောင်ဝဲမှာတပ်မတော်တောင်ဝဲဖြစ်တာအဲ့တော့တပ်မတော်ရခိုင်ပြည်နယ်ကိုမကြခင်မှာပွဲသိမ်းမရမယ်ဆိုတော့ဒါဘာရဲကိုပြောကြခြင်းနဲ့နော်ဒီရှမ်းဘက်ကိုဆက်သွားမယ်ရှမ်းဘက်ကိုဆက်သွားမယ်ဆိုလို့ချင်းကျွန်တော်တောင်ခမ်းမှာတောင်ခမ်းကိုသူတိုက်လို့မရတော့တီဘောနောင်ချိုဘက်ကိုလှည့်တယ်အရင်၃ရင်းရှိတဲ့နေရာမှာဟာလာကျွန်တော်နိုင်ရေးပေါင်းလိုက်တယ်23ကိုရောက်တယ်ဟာလာခါမ23ကိုရောက်တယ်အလုံးစုပြီးတော့တိုက်တယ်ဘယ်နေရာမှမကြဘူးနော်ကြားလိုက်ကြားလိုက်တွေ့နိုင်ပြီးလို့ချင်းဒါကျွန်တော်တို့ကသတင်းတွေကိုအမြဲတမ်းစစ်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 နဲ့လုပ်နေတယ်ကြားလိုက်ကြားလိုက်ဆိုပြီးတော့အမှန်တကယ်ဘယ်နေရာမှမကြဘူးနော်ဘာလို့လဲကြားလို့လည်းမရဘူးနော်တမိုင်းတွင်သွားမယ်ဒီမှာရှင်းရင်းပြောဗျာတရုတ်ကလည်းဗျာခင်ဗျာအကုန်လုံးကိုဒါလုပ်ပေးပြီးသားဖြစ်တယ်ရှင်းရင်းပြောဒါကျွန်တော်တို့တက်တော့ဘိုင်းမဲ့
ဒီရက်မှာအကုန်ဖြုတ်တော့မယ်လို့ကျွန်တော်တခါတည်းအပြည့်ပြောပြလိုက်မယ်ခင်ဗျားတို့ခင်ဗျားတို့ပြေးနိုင်တဲ့လူပြေးပြေးနိုင်တဲ့သူပြေးလို့ပိုင်ရဖို့တခါတည်းပြောလိုက်မယ်အဲ့ဒါဘာကြောင့်ပြောလဲဆိုတော့တေယုတ်အစိုးရဒါဘဟုမပြိုလဲဘဟုမပြိုလဲရမူပါလားကိုတေယုတ်ကနာဆာကနဲ့ထောက်ခံတယ်ဘဟုမပြိုလဲရတိုင်းမျိုးတိုက်လာတာတမ်းတော့တမ်းတော့မပြိုလဲရကိုတေယုတ်ကနိုင်နာဆာကကိုထောက်ခံတယ်နော်အဲ့အားလေးခင်ဗျားဗမာလူရှိရင်းလေးပဲပြောရမယ်ဒါဘဟုအဖွဲ့ကြီးမပြိုလဲရေးကိုတေဟုကထောက်ခံတယ်နောက်တစ်ခုအမန်ဒီရလာရှိုးမြင်ကပြန်ဆုတ်ခွာခိုင်းတယ်မဆုတ်ခွာဘူးဆိုလို့ရှိလို့ချင်းဝါလည်းသူဖြတ်ငါးဖြတ်နဲ့ဖြတ်ပေးထားမယ်ဟလာဒီဝါနဲ့ကိုကန်းနဲ့စီရေးစီးဝါးကြီးဘာမှမပတ်သက်ရဘူးနော်ပလောင်လည်းအဲ့လိုပြောပဲဖိအားပေးထားမယ်ဖြတ်ငါးဖြတ်နဲ့ဖြတ်ပေးထားမယ်အဲ့လိုမှမလုပ်ဘူးဆိုလို့ရှိလို့ချင်းတော့ဒါတရုတ်ကကောင်းကောင်းနှိတ်ကုန်မယ်လို့ပြောတရုတ်ကဒီမှာမီးစိမ်းပြနေပြီဆိုလို့ရှိရင်တောက်မှာဘာလုံးရမှာလဲမလုံနိုင်တာလားမလုံတာလားမလုံချင်တာအဒီချိန်စကားသုံးသုံးလို့မရတော့ဘူးမလုံချင်ပါဘူးဆိုတဲ့စကားသုံးသုံးလို့မရအပြတ်ပြတ်ရမယ်ဆိုတဲ့စကားပဲကျွန်တော်သုံးသုံးရတော့မယ်တမတော်မှာဟုတ်လားအဲ့တော့ကျွန်တော်တို့အမြန်အပြတ်ပြတ်ဖို့ပဲလိုတယ်ဒီကျွန်တော်တို့ဒီတောက်ခမ်းမှစပြီးတော့ဟိုဘက်အောင်နှန်းကိုသွားမယ်လာရှိုးမှာအပြီးသိမ့်မယ်ပြီးလို့ရှိရင်ကျွန်တော်လောက်ကိုင်းနေမှာတခါလဲအခုဖြိုးပြက်ပြက်ပြီးတော့မှဒီအောင်လို့အပြောက်ပြောက်ပြီးတခါလဲအပြတ်ရှင်းတာမယ်ဒီတဲ့အခုကျွန်တော်တန်တမရေးအောင်မြင်သွားပြီဆိုတော့ဒါပွဲရသိမ့်ပြီကျွန်တော်တိတ်ကြကြပြီးအချိန်ဆွဲထားလို့ရှင်လို့ကျွန်တော်ပြည်သူတွေမှာဘဝတွေပြက်လာပြီးဒုက္ခတွေရောက်လာပြီအဲ့ပြည်သူရဲ့အမုန်းတရားတပ်မတော်ဘက်ကိုရောက်လာတယ်တပ်မတော်ပြီးပြီးပြင်းပြင်းနဲ့နိုင်နိုင်နေနေနဲ့တခါလဲချိန်မုန်းလိုက်မှဆိုမှဒါအောင်မြင်သွားမယ်အနေထားမျိုးရှိတယ်ပြည်သူတွေရဲ့စိတ်ချမ်းသာမှုရှိမှပြည်သူတွေစိတ်ချမ်းသာမှတိုင်းပြည်ငြိမ်းချမ်းမယ်တိုင်းပြည်ငြိမ်းချမ်းမှတပ်မတော်ကြီးအောင်မြင်မယ်ဆိုတော့ဒါဘိုင်ရဲကိုပြောပြလိုက်ပြောချင်တယ်နော်အခုအဲ့စကားလေးတစ်လုံးကိုဘိုင်ရဲကိုထိထိရရပြောချင်တယ်တပ်မတော်ကြီးဒီရက်ပိုင်းအတွင်းလဆိုရင်ကြာလို့ရက်ပိုင်းအတွင်းကိုဖိဖိစီစီနဲ့တခါတည်းအပြတ်တိုင်ပါအခုက6နဲ့တာကသူတို့လည်းကြောက်အဲ့ပြန်တော့လည်းလာတယ်ဖိတုတယ်ညာဘိုင်အဲ့ပြန်တော့လည်းဖိတုတယ်ဆိုတော့သူတို့ကသွေးပြည့်နေတိုင်းဒါတော့မှန်တယ်သွေးပြအောင်အရင်ဖြတ်တယ်ဆိုတော့လည်းမှန်တယ်သို့တော်လည်းပဲအပီးဖြတ်ပြီးအပီးသိမ့်လိုက်ပါတော့လို့ပဲဒါဘိုင်ရဲကိုတိုက်တော့ညနေဘိုင်ရဲကိုပြောဖြစ်တယ်ဆိုတော့ယုံကြတော့ညာဘိုင်ရဲကိုအခုဆိုလို့ရှိရင်ဒါရေဘေးရရေဘေးသိပြည်သူများကိုဒါဘိုင်ကို၄ချိန်မြောက်တချို့ဆိုတော့9ချိန်ရော8ချိန်ရော9ချိန်ရောလို့ရှိပေါ့ဘိုင်ကိုတော့ဒီလိုမျိုးပဲကိုတတ်နိုင်တဲ့အာတတ်နိုင်တဲ့အင်းနဲ့ပဲလောက်ရတာဆိုတော့လည်းအခု၄ချိန်မြောက်တော့ရှိသွားပြီဒါ၄ချိန်မှာရှိသွားပြီဖြစ်တဲ့အတွက်ညီကောင်မောင်နှမတွေအခုဒါဆိုမှန်မှန်ဒါဆန်နေအခုရောက်နေပြီเนาะဆန်နေရောက်နေပြီကြံတဲ့ဟာလေးတွေဘာရေးဖို့ဒီလေးဝယ်တာချတာလေးတော့ရှိမှာပေါ့တော့တကယ်လို့အဲ့ဒီချာနေရေးပေးသေးပြည်သူများကိုဒါညီကောင်မောင်နှမတွေကเนาะလှူဒန်းခိုင်းနေတယ်ဆိုလို့ရှိရင်เนาะလှူဒန်းခိုင်းနေတယ်ဆိုလို့ကျဘာရေးဖို့ဖုန်းနံပါတ်က3965 2 ဘာလို့ဖြစ်နေတာ KPO 4ဟော5ပါအတူတူပဲအဲ့ဒါဘာရေးကိုလည်းဘယ်ဒီဒီအကြောင်းရတယ်မဆိုဖုန်းဆက်လို့ရပါတယ်မေးမြန်းလို့လည်းရပါတယ်เนาะand အဲ့လိုလူတန်းခိုင်းနေတယ်ဆိုလို့ရှိရင်လည်းဒါဘိုင်ရဲကိုလူတန်းခိုင်းလို့ရပါတယ်ဘိုင်ရဲကိုသွားရောက်ပြီးတော့လူတန်းပေးပါမယ်အခုလည်းလူတန်းဖို့တော့ကိုဒါလုပ်နေပါတယ်အဲ့မှာအခုချိန်အခုကတော့ရေတွေတားတက်လာလို့ပါရေတော်တော်ကြီးနေတယ်လေဘင်းလောက်ကိုပြန်ရောက်နေပြီเนาะအခုအဲ့နေရအခုအဲ့နေရရေလေဘင်းလောက်ကိုပြန်ရောက်နေပြီဆိုတော့ကျွန်တော်တို့ကဒါစာဝတ်နေရသူတနေ့စာပဲတနိုင်တစ်လုံးစာပဲတနိုင်ကျွန်တော်ရောက်တော့ပို့ပါမယ်မိမိမှာရှိနေတဲ့ဟိုကနည်းနည်းလေးတစ်လုံးတစ်လေးဖဲ့ကျွေးလိုက်တာကတော့ဒါမိမိတို့အတွက်ဘဝမှာဘာမှနင်းနာမှုမရှိလို့ကုသိုလ်ကောင်းမှုတွေကလည်းစုဆောင်တယ်လို့ဖြစ်ပါတယ်เนาะဒါနပါရမီဖြည့်ဆည်းတယ်လို့ဖြစ်ပါတယ်ဒါလေးပဲပါရဲကိုပြောချင်ပါတယ်လှူဒန်းခိုင်းညင်တယ်ဆိုတော့ပါရဲကိုလှူဒန်းခိုင်းနိုင်ပါပါရဲကိုသွားရောက်ပြီးတော့လှူဒန်းမှပေးပါမယ်ဗျာเนาะပါရဲကိုခိုင်းလို့ရပါတယ်ဒါဘာဖြစ်လို့လဲဆိုတော့ဒုက္ခရောက်သူကယ်တင်တဲ့အလုတ်ကပါရဲကိုလှုပ်ရမယ်အလုတ်လို့ခိုင်းထားပါတယ်ပြည်သူတွေအတွက်ပါရဲကိုရှိမယ်ဆိုတော့ဒါလေးပြောချင်တယ်ပဲအားလုံးကြားပါပါစေချမ်းသာပါစေခုဗီဒီယိုလေးနဲ့ပတ်သက်ပြီးကွန်မန့်လေးလည်းပေးခဲ့လို့ဟုတ်လားအားလုံးကိုကျေးဇူးပါ